မင်္ဂလာပါရှင်။တန်လွန်ကျန်း International Weekly Review အစီအစဉ်ကနေပြန်လည်ပြီးတော့ကြိုဆိုပါရစေ။ဒီအစီအစဉ်ဟာကမ္ဘာသတင်းဌာနကြီးတွေမှာတပတ်တွင်းဖော်ပြခဲ့တဲ့နောက်ဆုံးရသတင်းတွေထဲကနေစိတ်ဝင်စားဖွယ်ကောင်းတဲ့သတင်းတွေကိုကောက်နှုတ်တင်ဆက်ပေးမယ့်အစီအစဉ်ဖြစ်ပါတယ်။ဒီတပတ်သတင်းကောက်နှုတ်ချက်မှာတော့ထိုင်းမူကြိုးကျောင်းဝင်းအတွင်ပြစ်ခတ်မှုကြောင့်တည်ဆုံသွားသူတွေရဲ့မိသားစုဝင်တွေကိုဗတ်တမ်းနဲ့ချီပေးသွားမယ်လို့ထိုင်းဝန်ကြီးချုပ်ပရာရွတ်ချန်အိုချာကတိပြုခဲ့တဲ့သတင်း။မြောက်ကိုရီးယားရဲ့ဒုံးကျည်ပြစ်ကျင်သူတို့ပြစ်ခတ်မှုတွေရုရှားစစ်အခြေစိုက်စခန်းမှာလေရင်တွေပောက်ကွဲခဲ့တဲ့သတင်းတွေအပါအဝင်ဟိန္ဒူဘာသာဝင်တွေရဲ့ဒုက္ခပူဇာပွဲတော်အကြောင်းတွေနဲ့အတူတခြားစိတ်ဝင်စားဖွယ်ကောက်တဲ့သတင်းတွေကိုကောက်နှုတ်တင်ဆက်ပေးသွားပါမယ်။ထိုင်းနိုင်ငံအရှေ့မြောက်ပိုင်းပြည်နယ်နောင်ဘွာလန်ဘူးကနီကလီနိန်ကြောင်းအတွင်ပြစ်ခတ်မှုမှာတည်ဆုံသွားတဲ့သူတွေရဲ့မိသားစုဝင်တွေကိုရောချင်းငွေပတ်တန်းနဲ့ချီအထိပေးသွားမယ်လို့ထိုင်းဝန်ကြီးချုပ်ကကြေညာခဲ့ပါတယ်။တည်ဆုံသူတွေနဲ့ဒဏ်ရာရရှိသူတွေရဲ့မိသားစုဝင်တွေကိုတဦးကိုရောချင်းငွေဘတ်တသိန်းတထောင်စီပေးအပ်သွားမှာဖြစ်တယ်လို့ဒေတာရင်းသတင်းအေဂျင်စီတွေမှာဖော်ပြထားပါတယ်။အဲ့ဒီပြစ်ခတ်မှုဖြစ်စဉ်ကြောင့်ကလေးငယ်လေးတွေကိုဝင်ဆောင်ဆရာမတဦးအပါအဝင်လူပေါင်း38ဦးထိတည်ဆုံခဲ့တာဖြစ်ပြီးထိုင်းနိုင်ငံတရားရေးရာဝန်ကြီးဌာနကလည်းစုံစမ်းစစ်ဆေးမှုတွေကိုဆက်တိုက်လှုပ်ဆောင်နေပါတယ်။နှစ်နာဆုံးရှုံးခဲ့ရတဲ့မိသားစုဝင်တွေထံနှစ်နာကြေးပေးရမှာတော့အသက်ဆုံးရှုံးမှုအတွက်ဘတ်5,000၊ဇာပနအခမ်းအနားပြုလုပ်ဖို့အတွက်ဘတ်2,000နဲ့အထွေထွေသုံးစွဲခွင့်ပြုမဲ့စရိတ်အတွက်ဘတ်4,000ထပ်မံရရှိမှာဖြစ်ပါတယ်။ဒါအပြင်ပြန်လည်ထူထောင်ရေးအတွက်ဘတ်2,000နဲ့တခြားဆုံးရှုံးမှုတွေအတွက်ဘတ်5,000ထိရရှိမှာပါ။တည်ဆုံးခဲ့သူတွေထဲမှာပါဝင်ခဲ့တဲ့အရွယ်ရောက်ပြီးသူ9ဦးကိုလည်းအလုတ်သမားဝန်ကြီးဌာနကရောချင်းငွေတွေထပ်မံပေးရမှာဖြစ်ပြီးလူမှုဖူလုံရေးခွန်ပေးဆောင်ထားသူတွေကတော့ရောချင်းငွေပုံမိုရရှိမှာဖြစ်တယ်လို့လည်းဖော်ပြထားပါတယ်။ဒါကြောင့်ရောချင်းငွေပေးအပ်မှုအတွက်အစိုးရကဘတ်ငွေ 1.4 တန်းခန့်သုံးစွဲမှာဖြစ်တယ်လို့သတင်းတွေမှာလည်းဖော်ပြနေကြပါတယ်။အစိုးရအပြုံလိုက်ပြစ်ခတ်မှုဖြစ်ပွားခဲ့တဲ့နေရာနဲ့တည်ဆုံခဲ့တဲ့မိသားစုဝင်တွေနဲ့ဒဏ်ရာရရှိခဲ့တဲ့သူတွေထံကိုအောက်တိုဘာ9ရက်နေ့မှာထိုင်းဘီရင်မင်းမြတ်နဲ့မိဖုရားတို့ကလည်းတွားရောက်နှစ်သိမ့်မှုတွေလှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်နျူကလ িয়ার လက်နက်ပိုင်ဆိုင်ထားတဲ့မြောက်ကိုရီးယားဟာဂျပန်နိုင်ငံကိုကျော်လွန်ပြီးမစ်ဆိုင်းဒုံးလိုတန်တရားဖြစ်ပွဲရှိတဲ့ပယ်ထိန်ဒုံးကျင်တစ်စင်းကိုပြီးခဲ့တဲ့အောက်တိုဘာလ4ရက်နေ့ကပြစ်လွတ်ခဲ့ပါတယ်အဲ့ဒီပဲထိန်မင်းဆိုင်တုံးဟာမိုင်ပေါင်း 2,800 လောက်ပြန်တန်းပြီးမှပစိဖိတ်သမုဒ္ဒရာထဲကိုပြုတ်ချသွားခဲ့တာဖြစ်ပါတယ်။ဒါဟာအမေရိကန်နိုင်ငံပိုင်ဂူအန်ကျွန်းဘက်ကိုချိန်ရွယ်ပစ်ခတ်မယ်ဆိုရင်ရောက်ရှိနိုင်တဲ့အကွာအဝေးလည်းဖြစ်တယ်လို့ BBC သတင်းဌာနကဆိုထားပါတယ်။ဒုံးကျည်ဟာပစိဖိတ်သမုဒ္ဒရာထဲကိုမကျရောက်မီဂျပန်ပိုင်နက်ကိုကျော်ဖြတ်သွားချိန်မှာတော့နိုင်ငံမြောက်ပိုင်းမှာရှိတဲ့ယထားပြေးဆွဲမှုအချို့ကိုယာယီဆိုင်းငံ့လိုက်တယ်လို့နိုင်ငံသားတွေစီသတိပေးတဲ့စာတို့ message တွေပေးပို့တက်လက်ခဲ့ရပါတယ်။နိုင်ငံတနိုင်ငံနဲ့တနိုင်ငံချိုးတင်သတိပေးတာညှိနှိုင်းပြောဆိုတာမရှိပဲအခုလိုနိုင်ငံဖြတ်ကျော်ပြစ်လွတ်တာဟာနိုင်ငံတကာစံနှုန်းကိုချိုးပေါက်တာဖြစ်တယ်လို့နိုင်ငံတကာအမျိုးသားလုံခြုံရေးကောင်စီမှပြောရေးဆိုခွင့်ရှိသူ Andrew Weston ကပြောပါတယ်။ဒီလိုရဟာမတိမငြိမ်ဖြစ်စေပြီးကုလသမဂ္ဂလုံခြုံရေးကောင်စီရဲ့ဆုံးဖြတ်ချက်တွေနဲ့နိုင်ငံတကာဘေးကင်းရေးစံချိန်တွေကိုမြောက်ကိုရီးယားကပြောင်ပြောင်တင်းတင်းလစ်လူရှူတာကိုပြသနေပါတယ်လို့အန်ဒရင်းဝက်စတန်ကဆက်လက်ပြောဆိုခဲ့ပါတယ်။မြောက်ကိုရီးယားအနေနဲ့အခုလိုဂျပန်နိုင်ငံကိုကျော်လွန်ပြီးလွတ်တင်ခဲ့တာဟာ2019ခုနှစ်နောက်ပိုင်းပထမဆုံးအကြိမ်ဖြစ်ပြီးဂျပန်နဲ့အမေရိကန်တို့ရဲ့အာရုံစူးစိုက်မှုရအောင်တမင်လှုပ်ဆောင်တာဖြစ်နိုင်တယ်လို့နိုင်ငံရေးလေလာသူတွေကဆိုကြပါတယ်။ဆိုးကာကွယ်ရေးဌာနရဲ့လေလာသုံးသပ်မှုတွေအရမြောက်ကိုရီးယားကပြစ်လွတ်လိုက်တဲ့ပဲ့ထိန်ဒုံးကျည်ဟာ2019ခုနှစ်မှာမြောက်ကိုရီးယားကထုတ်ဖော်ပြသခဲ့တဲ့ဟွမ်ဆောင်တွဲ IRBN မျိုးစားဖြစ်ပြီးဟူအန်မှာရှိတဲ့ American စစ်စခန်းကိုတိုက်ခိုက်ဖို့ချင်းချောက်ထားမှုတယ်လို့တောင်ကိုရီးယားရေတပ်အရာရှိဟောင်းကပြောကြားခဲ့ပါတယ်။ဒါ့အပြင်တောင်ကိုရီးယားနဲ့ American 2019ခုနှစ်ပူးရဲစစ်ရေးလက်ကျင့်ခဲ့စဉ်ကလည်းမြောက်ကိုရီးယားဟာဂျပန်နိုင်ငံပေါ်ကျော်ပြီးမစ်ဆိုင်းဒုံးနှလုံးပစ်ခတ်ခဲ့ပါသေးတယ်။မြောက်ကိုရီးယားရဲ့ဂျပန်နိုင်ငံကိုဦးတည်ပြီးပယ်ထိန်ဒုံးကျည်ပစ်ခတ်ခဲ့မှုကိုပြန်လည်တုံ့ပြန်တဲ့အနေနဲ့တောင်ကိုရီးယားနဲ့အမေရိကန်စစ်တပ်တို့ပူးပေါင်းပြီးအောက်တိုဘာလ5ရက်နေ့ကပယ်ထိန်ဒုံးကျည်တွေကိုပြန်လည်ပြစ်လွတ်ပြခဲ့ပါတယ်။ပြီးခဲ့တဲ့
အောက်တိုဘာလတရနေ့မှာရုရှားထိမ်းချုပ်ထားတဲ့ခရိုင်းမီးယားဒေသရှိဘဲပီစစ်ခြေဆိုင်စခန်းကရုရှားစစ်လေယာဉ်တွေပောက်ကွဲခဲ့တယ်လို့လူမှုကွန်ရက်စာမျက်နှာမှာပြန့်နှံ့ခဲ့ပါတယ်။ဒီပောက်ကွဲမှုဟာရုရှားစစ်လေယာဉ်စခန်းကပောက်ကွဲတာဖြစ်တယ်လို့ဒေသခံတွေကပြောဆိုနေကြပေမဲ့လည်းရုရှားခန့်အပ်ထားတဲ့ Sevastopol ပြည်နယ်အုပ်ချုပ်ရေးမှုကတော့လေယာဉ်ဆင်းသက်စဉ်ပြေးလည်ချော်မှုကြောင့်မီးလောင်ပောက်ကွဲခဲ့တာလို့ဆိုပါတယ်။ခဲယမ်းမိကြောက်တွေတင်လာတဲ့လေရင်ပြေးလန်းချော်ခဲ့တာဖြစ်ပြီးမိလောင်ခဲ့တာပါမိကိုလည်းအမြန်ပဲနှိမ့်သက်နိုင်ခဲ့သလိုလေရင်မူးကိုလည်းကယ်နိုင်ခဲ့ပါတယ်လေရင်ကွင်းလည်းမပျက်စီးဘူးလို့သူကပြောပါတယ်အခုလိုရုရှားစစ်လေရင်ပောက်ကွဲမှုဟာယူကရိန်းတပ်ဖွဲ့နဲ့ဆက်ဆက်မှုမရှိနိုင်ဘူးလို့နယူးယောက်တိုင်းသတင်းစာကဖော်ပြရေးသားခဲ့ပါတယ်ပြီးခဲ့တဲ့ဩဂတ်လ9ရက်ကခရိုင်းမီးယားရှိစာကီလီဒါစခန်းမှာစစ်လေရင်စခန်းပောက်ကွဲမှုကြောင့်အနည်းဆုံးလေရင်၈ဆင်းနဲ့အဆောက်အဦများစွာပျက်စီးခဲ့ပါသေးတယ်ဒါပေမဲ့လည်းအဲ့ဒီဖြစ်ရက်ကိုမော်စကိုအစိုးရကညှင်းဆိုခဲ့ပြီးယူကရိန်းစစ်တပ်ရဲ့စစ်ဦးစီးချုပ်ကတော့သူတို့ရဲ့စစ်သားတွေကဒုံးကျည်နဲ့တိုက်ခိုက်ခဲ့တာဖြစ်တယ်လို့ဆိုပါတယ်စစ်ပွဲလေလာရေး Institute အဖွဲ့ရဲ့ထုတ်ပြန်ချက်အရခရိုင်းမီးယားရှိစက်ကီလီဒါစကန်ပောက်ကွဲမှုဟာတိုက်ခိုက်မှုတစ်ခုဖြစ်တယ်လို့ဖော်ပြထားပေမဲ့လည်းဘယ်အဖွဲ့ကတိုက်ခိုက်ခဲ့တယ်ဆိုတာကိုတော့တိတိကျကျမဖော်ပြထားပါဘူးပြီးခဲ့တဲ့အောက်တိုဘာလ2ရက်နေ့ကအင်ဒိုနီးရှားနိုင်ငံရဲ့ဘောလုံးပွဲတစ်ခုအတွင်းဖြစ်ပွားခဲ့တဲ့လူအုပ်ပြီးမှုကြောင့်လူပေါင်း125ဦးသေဆုံးခဲ့တဲ့ဖြစ်စဉ်ဟာအာကစားကွင်းအတွင်းကမ္ဘာအသေးအပြောက်အများဆုံးဖြစ်စဉ်တွေအနက်တစ်ခုဖြစ်ခဲ့တာကြောင့်ပါဝင်ပတ်သက်ခဲ့တဲ့အင်ဒိုနီးရှားရဲအရာရှိတွေကိုလည်းစုံစမ်းစစ်ဆေးမှုတွေပြုလုပ်နေပါတယ်။အင်ဒိုနီးရှားနိုင်ငံရဲ့ဂျာဘာကလပ်အသင်းတွေဖြစ်တဲ့အာရီမာအသင်းနဲ့ပါစီဘာယာအသင်းတို့ဟာအောက်တိုဘာလ1ရက်နေ့ကကျင်းပတဲ့ဘောလုံးပွဲစဉ်အတွင်းအားပေးသူအချင်းချင်းကြားပြိပခါတွေဖြစ်ပွားခဲ့ပြီးလူပေါင်း125ဦးသေဆုံးခဲ့ကလူ300ကျော်ထိခိုက်ဒဏ်ရာရခဲ့တာပါပီရူးနိုင်ငံလီမာမှာအာဂျင်တီးနားအင်ရှင်အဖြစ်လက်ခံကျင်းပတဲ့ဘောလုံးပွဲတစ်ခုမှာလည်းသေဆုံးသူ328ဦးရှိခဲ့တဲ့ဖြစ်စဉ်ဟာ1964ခုနှစ်မှာဖြစ်ပွားခဲ့ပူပါတယ်အဲ့ဒီဖြစ်စဉ်ဖြစ်ပြီးတဲ့နောက်မှာတော့အခုဖြစ်ရဟာဘောလုံးပွဲအတွင်းသေဆုံးသူအရေအတွက်အကြီးမားဆုံးဖြစ်လာတာပါဘောလုံးလကရဲ့အုပ်ချုပ်ရေးအဖွဲ့ FIFA ကပွဲတွေမှာလူစုလူဝေးထိန်းချုပ်ရေးတံငွေကိုအသုံးမပြုသင့်ဘူးလို့ပြဌာန်းထားပြီးအင်ဒိုနီးရှားလူ့အခွင့်အရေးအဖွဲ့ကော်မရှင်နာချန်ရှူအန်နန်ကတော့အဲ့ဒီမျက်ရည်ပုံကိုစပြီးအသုံးမပြုရင်ဒီကိစ္စကဒီလိုဗျမ်းပဒါဖြစ်လာစရာမရှိပါဘူးလို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့ပါတယ်။ဒီဖြစ်ရက်အတွက်ရဲတပ်ဖွဲ့ဝင်9ဦးကိုယာရုကဖယ်ရှားခဲ့ပြီးရဲတပ်ဖွဲ့ဝင်28ဦးကိုတော့စုံစမ်းစစ်ဆေးလျက်ရှိပါတယ်။အင်ဒိုနီးရှားနိုင်ငံလုံခြုံရေးဝန်ကြီးကတော့အစိုးရဟာဖြစ်ပျက်သမျှတွေကိုစုံစမ်းစစ်ဆေးဖို့ပညာရှင်တွေဘောလုံးကျွမ်းကျင်သူတွေနဲ့တာဝန်ရှိသူတွေပါဝင်တဲ့အချက်အလက်ရှာဖွေရေးအဖွဲ့ကိုဖွဲ့စည်းသွားမယ်လို့ပြောကြားထားပါတယ်။လူအုပ်ပိမှုအတွင်းမှာအရွယ်မြောက်သေးသူ32ဦးပါဝင်နေတယ်လို့အစိုးရအရာရှိတဦးကပြောကြားခဲ့ပြီးသမရဂျိုကိုဝီဒိုဒိုကတော့စုံစမ်းစစ်ဆေးမှုမပြီးမချင်းထိတ်တန်းဘောလုံးပြိုင်ပွဲတွေအားလုံးကိုရပ်ဆိုင်းထားဖို့အမိန့်ပေးထားတာပါ။စစ်လေရင်တွေအပါအဝင်မောင်းသူမဲ့လေရင်တွေထိုင်ဝမ်ရဲ့ပိုင်နက်ထဲကျူးကျော်ဝင်ရောက်လာတာကိုတုံ့ပြန်သွားမယ်လို့ထိုင်ဝမ်ကာကွယ်ရေးဝန်ကြီးကပြီးခဲ့တဲ့အောက်တိုဘာ9ရက်နေ့ကပြောကြားခဲ့ပါတယ်။ထိုင်ဝမ်ကိုဩဂတ်လကလာရောက်လဲပတ်ခဲ့တဲ့အမေရိကန်အောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီခီးစဉ်အပြီးထိုင်ဝမ်အနီးရေပြင်အတွင်းကိုတရုတ်ကဒုံးကျည်တွေပစ်ခတ်ခဲ့သလိုထိုင်ဝမ်ရေလက်ကြားကိုဖျက်ပြီးစစ်လေရင်တွေဖျက်ဆီးခဲ့ပြီးစစ်ရေးလေ့ကျင့်မှုကိုအရှိန်မြင့်လှုံ့ဆော်လာတာပါ။ထိုင်ဝမ်အနေနဲ့တရုတ်ရဲ့စစ်ရေးကျူးကျော်မှုကိုလှဆင်ဆင်းရဲပြုစုနေပြီးကာကွယ်ရေးဆိုင်ရာအစီအမံတွေကိုအခိုင်အမာစနစ်တကျအကောင့်ထဲပေါ်လျက်ရှိတယ်လို့ချမ်းကလွှတ်တော်အမတ်တွေကိုပြန်လည်ပြောဆိုခဲ့ပါတယ်။ဒါအပြင်ထိုင်ဝမ်ရဲ့ကုန်သွယ်ရေးလှုပ်ဝှက်ချက်တွေအပါအဝင်နည်းပညာဆိုင်ရာကိစ္စရပ်တွေနဲ့ထိတ်တန်းသိပ္ပံပညာရှင်တွေကိုတရုတ်ကလူယူတာမပြုလုပ်နိုင်ဖို့အတွက်ဆောင်ရွက်နေတယ်လို့သူကဆက်လက်ပြောဆိုခဲ့ပါတယ်။ထိုင်ဝမ်အနေနဲ့လေကြောင်းရန်ကာကွယ်ရေးတတ်မှတ်ဆုံးအတွင်းတရုတ်ကျူးကျော်ဝင်ရောက်မှုကိုသတိပေးချက်ထုတ်ပြန်ပြီးတုံ့ပြန်ခဲ့ပေမဲ့တရုတ်ကတော့ဩဂတ်လအတွင်းမှာပဲအကြီးစားစစ်ရေးလေ့ကျင့်မှုကို၄ရက်ကြာထပ်မံပြုလုပ်ခဲ့ပါတယ်။တရုတ်အနေနဲ့ထိုင်ဝမ်ကိုတရုတ်ပိုင်နယ်အဖြစ်သတ်မှတ်ထားခဲ့ပြီးလိုအပ်ပါကအင်အားသုံးပြီးသိမ့်ပိုက်သွားမယ်လို့တရုတ်ကတရားဝင်ထုတ်ဖော်ပြောဆိုထားပူပါတယ်။အိန္ဒိယနိုင်ငံကလကတာမြို့မှာနေထိုင်တဲ့ဟိန္ဒူဘာသာဝင်တွေရဲ့တူဂါပူဇာပွဲတော်အကြောင်းကိုတင်ဆက်ပေးကြပါမယ်။ဒီပွဲတော်ဟာဘင်္ဂါလီအတိုင်းဝမ်းရဲ့
အရေးကြီးဆုံးပွဲတော်တစ်ခုလည်းဖြစ်ပြီး UNESCO အဖွဲ့ရဲ့လူသားမျိုးနွယ်၏မထိတွေ့နိုင်သောယဉ်ကျေးမှုအမွေနှင့်ကိုယ်စားလှယ်စည်းရုံးမှာ2021ခုနှစ်ကထည့်သွင်းခံခဲ့ရတဲ့ပွဲတော်တစ်ခုလည်းဖြစ်ပါတယ်။ဒုဂါပူဇာပွဲတော်ကို9ရက်ကြာပြုလုပ်လေးရှိပြီးဟိန္ဒူနတ်ဘုရားဒုဂါစီမှာဆုတောင်းပွဲများ၊ပျော်ဝဲရှင်ဝဲများ၊တေဂီတာအကပြဆက်ဖျော်ဖြေတဲ့အခမ်းအနားတွေကိုထည့်သွင်းကျင်းပကြပါတယ်။ပွဲတော်ကျင်းပကြတဲ့အခါမှာတော့မြို့သီးသီးကလက်မှုပညာရှင်တွေဟာဒုဂါပူဇာနတ်ရုပ်ထုကိုရှုံနေနဲ့ပြုလုပ်ခဲ့ကြပြီးဟိုလီမြစ်အရှိတ်ကံကိုတည်ဆောင်သွားကြပါတယ်။အဲဒီနောက်မှာကလကတာမြို့ရှိတောင်းချီတဲ့ပြည်သူတွေဟာလက်မှုပညာရှင်တွေရဲ့ဒုဂါပူဇာနတ်ရုပ်ထုတွေကိုပင့်ဆောင်ပြီးမြို့အလှည့်စီတန်းလှည့်လည်ပြီးအပူဇော်ခံကြပါတယ်။1992ခုနှစ်မှာတော့ဒီပွဲတော်အကြောင်းကို Roland Joffe ရုပ်ရှင်ကုမ္ပဏီကရုပ်ရှင်အဖြစ်ရိုက်ကူးထားဘူးတယ်လို့သိရပါတယ်။တန်လွင်ကြရဲ့ International Weekly Review အစီအစဉ်ကနေအောက်တိုဘာလပထမပတ်တွင်ကမ္ဘာတဝန်းမှာဖြစ်ပွားခဲ့တဲ့ထူးခြားဖြစ်စဉ်သတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တန်လွင်ကြရဲ့သတင်းထုတ်လွှင့်မှုတွေကို Facebook, Instagram, Twitter, တန်လွင်ကြရဲ့ website စာမျက်နှာတွေနဲ့တန်လွင်ကြ Application မှာလည်းဝင်ရောက်ဖတ်ရှုနိုင်ပါရဲ့ရှင်။